နိုင်ငံတော်တည်ငြိမ်အေးချမ်းနဲ့နယ်မြေသားရရေးအတွက်ရွှေကျင်ဘောကထနဲ့ဒေသတစ်ဝိုက်မှာနယ်မြေလုံခြုံရေးတာဝန်များကိုထမ်းဆောင်ပြီးပြန်လည်ရောက်ရှိလာတဲ့ရှေ့တန်းပြန်နိုင်ငံသားကောင်တပ်မတော်သားများကိုဂုဏ်ပြုကြိုဆိုခြင်းကိုဒီကနေ့ညနေပိုင်းမှာနေပြည်တော်ကောင်စီနယ်မြေလယ်ဝေးမြို့နယ်ရှိနယ်မြေကန်တပ်ရင်းမှာပြုလုပ်ရာနေပြည်တော်တိုင်းစစ်ဌာနချုပ်တိုင်းမူဗိုလ်ချုပ်ကြီးတိုင်းနဲ့တာဝန်ရှိသူများအရာရှိစစ်သည်မိသားစုများဌာနဆိုင်ရာတာဝန်ရှိသူများနဲ့ဒေသခံတိုင်းသားပြည်သူများနဲ့ကျောင်းသားကျောင်းသူများပါဝင်တက်ရောက်ဂုဏ်ပြုကြိုဆိုကြပါတယ်။တိုင်းဒေသကြီးနဲ့ပြည်내တည်တည်ရှိဒေသခံတိုင်းသားပြည်သူများအနေနဲ့၎င်းတို့ရဲ့နေ့စဉ်လူမှုစီးပွားဘဝများမှာစိတ်ရေးချမ်းသာစွာနေထိုင်လုပ်ကိုင်စားသောက်နိုင်နဲ့အသက်အိုးအိမ်စည်းစိမ်ဥစ္စာလုံခြုံမှုရှိစေရန်နိုင်ငံတော်တည်ငြိမ်ရေးနယ်မြေအေဂျင့်တာယာရေးအတွက်အသက်ကိုဗราဏမထားဘဲရှေ့တန်းစစ်မျက်နှာများမှာစစ်စေးတာဝန်များကိုစွမ်းတမန်ထမ်းဆောင်ခဲ့ကြတဲ့ရှေ့တန်းပြန်နိုင်ငံသားကောင်တပ်မတော်သားများကိုတိုင်းမှုနဲ့တယောက်လာကြသူများကအောင်တပြေခက်များနဲ့၎င်းအိုးစီဒုဘက်အတီအမော်အကခေါ်များနဲ့၎င်းဝမ်းမြောက်စွာတောင်းဖျကျိုးစိုးကုန်ကြပြီးတိုင်းမှုကအောင်ပွဲရရှေ့တန်းပြန်တပ်မတော်သားများကိုဂုဏ်ပြုချင်းမြင့်များပေးရခဲ့လို့သတင်းရရှိပါရရှင်။